အားလုံးမင်္ဂလာပါမငဲတာကျွန်တော်တို့ဒူးရင်ချံတစ်ခုတဲ့မယ်ဆိုရင်ရေလည်းအရေးကြီးပါတယ်ဗျရေအရေးမြစ်ကိုအရင်ရှာမှရမှာဖြစ်ပါတယ်ဒါကတော့ဒူးရင်ချံ၄မိုးသားပေါ့၃နှစ်သားအပင်ပေါ့အပင်150ရှိပါတယ်ခြံက1.8 ဧကရှိပါတယ်ဒီအပင်တွေအားလုံးရေပေးနိုင်ဖို့အတွက်ဒီမှာကန်တကန်တူးထားတယ်ပေါ့နော်ဒီကန်ကအရှည်ကတော့ပေ80လောက်ရှိပြီးတော့အကျယ်ကတော့ပေ30 25ပေကျော်ရှိပါတယ်အနက်ကတော့25ပေလောက်ရှိတယ်အောက်မှာတော်တော်နဲ့တယ်ကျွန်တော်ဘက်ခိုးနဲ့တူးထားတာပေါ့ဒီရေကတော့ဟိုးဧပြီမေလောက်ဆိုရင်တော့တော်တော်လေးခန်းချောက်သွားမယ်အဲကြောင့်ကျွန်တော်ရေကအရေးကြီးတယ်ပေါ့နော်အပင်တွေကောင်းပြီးတော့ရေမနိုင်ဘူးဆိုတော့အပင်တွေတော့နှမျောစရာဖြစ်တော့ပေါ့နော်ဒီခြံမှာကျတော့အပင်တွေအရန်ကောင်းပါတယ်မြေကြီးလည်းကောင်းတယ်ဆိုတော့ဒါကလေကွင်းနဲ့ဆက်တဲ့မြေပေါ့လေကွင်းအဆက်ပေါ့နော်ဟိုပါပေါ့နှုံးမြေပေါ့နှုံးမြေများတော့မြေစီအရန်ကောင်းတယ်ပေါ့နော်မြေစီအရန်ကောင်းလို့ပြောရမှာဒါအပင်တွေအရန်ကောင်းပါတယ်သူကဆောက်စားဖို့နည်းနည်းပါကြတာပဲရှိပါတယ်ဒီမှုယောဂါတွေတိတ်မတွေ့ရဘူးဒီဆောက်စားဖို့ဒါနိုင်မယ်ဆိုရင်တော့ပင်တွေတက်တာအားမြန်တယ်ပေါ့ဒါကဒီဘက်အခြမ်းမှာဒီဘက်အခြမ်းမှာဆိုရင်တော့မူဆန်ကင်း3တန်းစိုက်တာတော့ပေါ့တတန်းမှာ22ပင်ဒီဘက်အခြမ်းမှာမိချောင်းကောင်းတတန်းရှိတယ်ဟိုဘက်အခြမ်းမှာစူးမဲတတန်းရယ်မွန်ထောင်း2တန်းရယ်အားလုံးပင်150ရှိပါတယ်အပင်တွေရမ်းကောင်းပါတယ်ဒီပင်တွေကကျွန်တော်တို့ဒီပင်ရင်းမှာတော့မြတ်တော့ကျွန်တော်တို့နှုတ်ထားတော့ပေါ့ပေါင်းနေကျွန်တော်တို့ဟိုဆက်နေမခောက်ဘူးဗျာဘာဖြစ်လို့ဝဲကျွေးရင်တော့ဒီပေါင်းနေဝဲတွေအားလုံးစားပလိုက်တော့ဒါကျွန်တော်တို့ပေါင်းနှောက်တာတဲ့အားသာချက်ကတော့ဒီပေါင်းအကျန်းတွေမရှိတော့ဘူးဒီဟာတွေကကျွန်တော်တို့နည်းနည်းဆွဲလိုက်ရင်တော့အကုန်လုံးပါလာတယ်ကျွန်တော်တို့ဆက်နေပဲခောက်တယ်မယ်ဆိုရင်တော့ပေါင်းတွေကတအားကျန်းတယ်ပေါ့ညက်တွေတအားထူတယ်တော့ဝဲကျွေးလိုက်ရင်တော့အဲ့ဒီကောင်တွေအားလုံးစားပလိုက်ဒီခြံစတဲ့ကလေးကကျွန်တော်ဒီပင်ရင်းထဲမှာအမြဲတမ်းကျွန်တော်လက်နဲ့ပဲနှောက်တော့ပေါ့ဒီပင်ကြားနေမှာကျတော့ဆက်နေပဲခောက်တော့ပေါ့နော်အဲ့တခုတော့ကျွန်တော်တောက်လျှောက်ကျွန်တော်နှောက်လာတော့ပေါ့အဲ့ဒါကျွန်တော် share ခြင်းပါတယ်ဗျအဲ့တော့မိတ်ဆွေတို့ဒီရင်ပဲအခုမှစတဲ့မယ်ဆိုရင်တော့ရေကိုတော့အရင်ရှာပါเนาะရေနိုင်မဲ့နေရာပေါ့ရေကောင်းမဲ့နေရာတွေအရင်ရှာပြီးမှတည်ကြပါဟောအပင်တွေလည်းမျိုးကောင်းတယ်လိုက်ရွေးပြီးတော့စိုက်ပေါ့เนาะဒီကကျွန်တော်အားပေးချင်တာတော့မွန်ထောင်းပေါ့မွန်ထောင်းကတော့ပုံမှန်ရှိပါတယ်ဈေးကွက်ကတော့လေเนาะဒါဆုပ်စားဖို့နည်းနည်းကြာနေတာပေါ့ဒီဟာဆိုရင်တော့ဆုပ်စားဖို့လွတ်တော့ပေါ့เนาะဒီအရွက်တွေဒီလိုမျိုးအနေထားဆိုရင်တော့ဆုပ်စားဖို့လွတ်ရင်တော့တအားလှတယ်ဒါကတော့ဆုပ်စားဖို့ထိထားတဲ့အရွက်တွေပေါ့ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျနောက်ဗီဒီယိုမှာလည်းဗီဒူတာရတဲ့ဗီဒီယိုပတ်သက်တဲ့ဗီဒူတာရတဲ့ဟာလေးကျွန်တော်တင်ပေးမှာပါအားတွေမှာကျွန်တော်တို့ဒီတီးပင်စားပင်တွေစိုက်လို့ရတော့ပေါ့ဟိုမှာပဲတီးပင်တွေဒီမှာခဝဲပင်တွေပေါ့ဒါလေးမိုးသားပင်တွေဒါမူဆန်ကင်းပင်ပေါ့ဒါတီးမဲ့ပင်ပေါ့ဒီနှစ်ဆိုရင်တော့တီးနိုင်မဲ့အနေထားမှာရှိပါတယ်ဒီအရွက်တွေကဆုပ်ဆပ်ဖို့နည်းနည်းကြာနေတော့ဒီအရွက်တွေရင့်သွားတဲ့ခါကျရင်တော့ပန်းပွင့်မယ်လို့ကျွန်တော်တော့ထင်တော့ဗောနော်ဒါကတော့အကွာဝေးကြတော့ကျွန်တော်တို့14တောင်ပေါ့22ပေလောက်ရှိတယ်ပေါ့14တောင်မှကြတော့နီးကတ်သွားတယ်ဗောနော်ကျွန်တော်တို့အခုမှစားဆိုင်မဲ့မိတ်ဆွေတွေတက်ကြတော့18တောင်လောက်ဆိုမြေနည်းနည်းကြီးမယ်18တောင်ပေါ့မြေကျယ်မယ်ဆိုတော့တောင်20လောက်စိုက်ပေါ့ပေ30လောက်စိုက်ပေါ့ဒါမူဆန်ကင်းပင်တယ်ဗောနော်ဒီကြားထဲမှာကျွန်တော်တို့ငှပြောစိုက်လို့ရတယ်ငှပြောကြတော့ဒီဖီချမ်းကိုရွေးစိုက်ပေါ့ဖီချမ်းကြတော့ဈေးကွက်ကောင်းပါတယ်ဒီငှပြောလဲဒီအခိုင်ဘလို့လှအောင်အဖီးများအောင်ဘလို့စိုက်မလဲဆိုတော့လည်းနောက်ဗီဒီယိုမှာကျွန်တော်စိုက်မနည်းလေးလည်းကျွန်တော်တင်ပေးမယ်ဗျဒီကြားထဲမှာကျွန်တော်ကုန်းပင်တွေစိုက်ထားတာပေါ့ဗျ
ဒါတချို့ကြတော့မကြိုက်ဘူးပေါ့ဗျာတချို့ကြတော့ဒါကတော့ကိုယ်ခိုင်ချက်နဲ့ကိုစိုက်ကြပေါ့ဗျာဒီကုန်းပင်တွေကြတော့သူကတော့အပေါ်ကိုပဲတက်တာပေါ့နော်တချို့ကြရှောက်လို့ဆိုပြီးတော့ဒီကုန်းပင်ရှိရင်တော့မှုယောဂကတ်တယ်ဆိုပြီးတော့မစိုက်တတ်လူတွေအများကြီးရှိပါတယ်ဒီငှက်ပြောတွေလည်းဒူရင်မတီးခင်မှာဆိုရင်တော့တော်တော်လေးဝင်ငွေရပါတယ်ဒီဒူရင်ပင်ကြားမှာဆိုရင်တော့စိုက်လို့ရပါတယ်ဒီရင်ပင်ကြီးလာတဲ့ခါကျရင်ဒီငှက်ပြောတွေကကျွန်တော်တို့ဖြုတ်ရမှာပေါ့နော်ဒါမူဆန်ကင်းပင်တွေပေါ့